hobby အခုနလေးတွေမဲ့ကျွန်တော်ကိုစံတော်ချိန်ကဖုန်းလေးတစ်လုံးပို့လိုက်တယ်ဒီဖုန်းလေးကဒီ logo လေးကိုဒီ signature လေးကိုကြည့်လိုက်တာနဲ့နည်းနည်းလေးအကုန်လုံးမှတ်မိကြလိမ့်မယ်လို့ထင်တယ်ဒါ Xiaomi ရဲ့ Mi 10 Ultra ရဲ့ Redmi K30s Ultra ရဲ့မှာပါလာတဲ့ 10th anniversary logo လေးပေါ့နော် Okay အခု unboxing လုပ်ပေးမယ့်ဖုန်းကတော့ Redmi K30s ဒီကောင်က9သိန်းစွန်းစွန်းဆိုတဲ့ဈေးတန်းမှာရွေးချယ်စရာဖြစ်ကောင်းလဲဖြစ်လာနိုင်တယ်ဒါပေမဲ့ K30 Pro K30 Ultra ကိုကြော်ပြီးတော့ဒီကောင်ရွေးချယ်ဖို့လုံလောက်တဲ့အကြောင်းပြချက်ကဘာဖြစ်မလဲဆိုတာကတော့နည်းနည်းလေးကျွန်တော်မနေ့ပြန်ကြမှာ impression လုပ်ပေးမယ်ပေါ့နော်အခုတော့ unboxing သီးသန့်ဖြစ်တဲ့အတွက်ကျွန်တော်ဘာမှထင်မြင်ချက်တွေအများကြီးပြောမှာမဟုတ်ဘူးဆိုတော့အခုကျွန်တော် unboxing လုပ်ပေးမယ့် version က8128ဒါမှအမဲအောင်ပေါ့နော် Okay ကျွန်တော်စပြီးတော့ unbox လုပ်တာပေါ့ဘူးကတော့တကယ်ဟပ်လို့ဘူးပဲမလေးဟာအရင်ကမကြက်ပါဘူးအားတော့နည်းနည်းစိုက်ရတယ် unboxing လုပ်တဲ့အခါ packaging ဖောက်တဲ့အခါကျတော့ဘူးတော့ဖွင့်လိုက်ပြီ Redmi design by Redmi ဘာမှမဟုတ်ဒါတော့သူတို့ရဲ့ Kela နဂါးလေးပေါ့နော်ဒါလေးကိုအရင်ဆုံးကြည့်မယ်ဗျာဘာတွေပါလဲလို့ဆိုတော့ central ပါမယ် adapter လေးပါမယ် type C to 3.5mm headphone jack adapter လေးနောက် cover တစ်ခုပါမယ်ကျွန်တော်တော့ဘာမှထွေထွေတော့မပါပါဘူးပြီးတော့ဖုန်းပါမယ်ဖုန်းကတော့မပါလို့မရဘူးပေါ့နော်အဲ့လေစပြီးတော့အယောင်လေးကိုပြီးမှစိန်ခံကြည့်ပါမယ်ဆိုမှပဲပြုတ်တော့ပြုတ်ထွက်သွားတယ်။ Okay ဖုန်းကိုကျွန်တော်ပြီးမှစိန်ရှိနဲ့ကြည့်မယ်။ခဏဖယ်ထားလိုက်အောင်။နောက်ပါသေးလဲဆိုတော့ adapter ပေါ့နော်။ဒီကောင်ရဲ့ adapter ကအမလေးကျက်လိုက်လား။ဒီကောင်ရဲ့ adapter က33 watt ပါ1143 ampere 33 wattဟုတ်ပြီနောက် type C ကြိုးလေးပါမှာပေါ့ကျွန်တော်ကတော့မပါဘူးထူးထူးဆန်းဆန်းပြပြ Xiaomi ဖုန်းလေးရဲ့ထုံးစံတိုင်းပဲအဲ့တော့အခုဖုန်းကိုကျွန်တော် unboxing လုပ်မယ်ဒီကောင်ကပြောရမယ်ဆိုရင်ဒီ9သိန်းခွဲဝန်းကျင်မှာ Snapdragon 865နောက် RAM 8GB storage 128GB ကို UFS 3.1 နဲ့လာတယ်အဲ့ဟာတက်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာ display မှာ IPS LCD ကို 1080p ကိုမှ144Hz ကိုသုံးပေးတာတယ်ပြီးတော့ဒီမှာမြင်တဲ့အတိုင်းပဲသူ့ရဲ့ camera ပေါ့နော်64 megapixel က hub လို့ကြီးနောက်ထပ် channel sensor နှစ်ခုပါမယ် ultra wide နဲ့ depth sensor ပေါ့နော် depth sensor ဟုတ်မယ်ထင်တယ်ကျွန်တော်ပြီးမှ spec တော့ကြည့်လိုက်မယ်ဒါပေမဲ့ main sensor 64ရဲ့နောက် ultra wide ရဲ့ကိုသိချတယ် okay ဝါကာလာလေးကပထမကျွန်တော်အမဲရောင်မယူလို့အမဲရောင်မကြိုက်ဘူးလို့ရခတ်မယ်ဘာညာဆိုပြီးတော့ပြောလိုက်တယ်ဒါပေမဲ့အခုကြည့်ရတဲ့အမဲရောင်ကတော်တော်လေး glossy ဖြစ်တယ်လက်ရလဲတော်တော်လေးထင်တယ်နောက်ဖုန်းကထူလားဆိုတော့လေဟိုဒီတိုင်းကန်ရင်တော့အရင်ထူရလို့မခံစားဘူးဒါပေမဲ့ camera band ကတော့ကိတ်တယ်တော်တော်ကြီးကိုကိတ်တယ်နောက်သူက IPS LCD ကိုသုံးပေးလိုက်တဲ့အတွက်ဒီမှာ side mounted fingerprint နဲ့လာမယ် okay setup လုပ်မယ်လက်ရထင်တာကတော့အနောက်ဘက်ကအရှေ့ဘက်ကပေါ့နော်အနောက်ဘက်ကထင်းတော့ထင်တယ်ဟုတ်တယ်တော်တော်လေးကိုထင်တယ်နည်းနည်းတော့ကိုင်းရတဲ့ weight ကလေသူက219 gram လားမသိဘူးဒါပေမဲ့ weight 4ရလို့မခံစားရဘဲနဲ့ထူရလို့ပိုခံစားရတယ်ဒီကောင်ကအဲ့ feel ကိုရတယ် okay MI တိုင်းတွဲလေးကို setup လုပ်ပါမယ် okay ဟုတ်ပြီနော်တော့ fingerprint ကိုစပြီးတော့ fingerprint တသားလေးကိုနည်းနည်းဖြစ်တယ်ဒီ bezel နဲ့လေ bezel နဲ့တသားလေးနည်းနည်းဖြစ်တဲ့တစ်ချက်ကတော့တစ်ချက် fingerprint ပျောက်မှာရေရှည်ရတော့စိုးရင်ရမယ်ထင်တယ်ဒါပေမဲ့အခုလောလောဆယ်တော့မပြောတတ်သေးဘူးပေါ့နော်မနေ့ပြန် first impression ကြာရင်တော့ကျွန်တော်အဖြစ်တစ်ခုထွက်ပေးနိုင်လိမ့်မယ်လို့ထင်တယ် okay skip လုပ်မယ် system
personalize အတစ်ဖြုတ်မယ်okay mobile network operator agreement ပါညာပါနော် full screen gesture skip this step okay skip လုပ်လိုက်မယ် display ကလေအခုကျွန်တော်လောလောဆယ်မြင်ရတဲ့အမြင်ရပြောမယ်ဆိုရင်ဒါ IPS LCD ကိုပဲသုံးပေးထားရဆိုပေမဲ့တော်တော်ကြီးကိုတော့ဆူတောက်ဖြစ်တာကိုသတိထားမိရယ်ဆိုလိုချင်တာဗျာကျွန်တော် AMOLED panel တွေကိုကောင်းကောင်းကြီးရှင်းနိုင်လောက်တဲ့ quality ရောရှိတယ်ဆိုတော့ဒီ IPS LCD သုံးပေးထားပေမဲ့အရင် panel အញ្ញံစာကြီးကိုမသုံးထားဘူး 144Hz ထည့်ထားလို့လည်းဒီ panel ဘက်မှာမခိုးထားဘူးလောလောဆယ်တော့ဒါပြောနိုင်တာပေါ့နော်အခုလောလောဆယ် 144Hz ပါမယ် 90Hz ပါမယ် 60Hz ပါမယ် user option အနေနဲ့ကြိုက်တာထားလို့ရမယ်ပေါ့နော် auto တော့မပါလာဘူးအဲ့တစ်ချက်လေးကတော့နည်းနည်းပြောစရာရှိသွားလိမ့်မယ် okay အသေးစိတ်ကတော့ကျွန်တော်မနေ့ဖြန်မှာပဲပြောမှာပေါ့နော်အခု display ကိုကျွန်တော်တစ်ချက်ဒီ color ရှင်းကိုပါထားတာလဲဆိုတော့ auto ထားတာဆိုတော့မစိုးပါဘူးဒါဆိုရင်တော့တော်တော်ကြီးကို panel quality ကောင်းတယ်လို့တော့မြင်တယ်အဲ့တော့ကျွန်တော် camera လေးနည်းနည်းဆင်းရိုက်ကြည့်လိုက်မယ်ဒီချာပဲဒီဖုန်းက performance တွေပါဘာမှမြင်များဆဆလဲစမ်းစရာတော့မရှိဘူးဘာလို့လဲဆိုတော့ဒီ Qualcomm Snapdragon 865ကိုသုံးလာမှာတော့ပြောစရာလည်းမြင်များဆဆရှိမှာမဟုတ်လေ okay setting ဘာလို့ full screen ဖြစ်နေsetting watermark တွေ online မယ်ဟုတ်ပြီအဲ့ဒီခါလေးကြောက်လေအဲ့တရုပ်ဆိုင်ရနည်းနည်းလေးအာရုံတော့ကျွန်တော်စမ်းကျင်တာကဒီကောင်ဘာလို့ 6:9 ဖြစ်နေလဲ 4:3 မဖြစ်ပဲနဲ့ဒီထားပါတော့ဒါသူ့ရဲ့ auto ပေါ့နော် default ကိုကျွန်တော်စမ်းရိုက်ကြည့်လိုက်contrast ကတော့အကျန်းကြီးဗျာဒီကောင်ကိုကျွန်တော် gaming အသားပေးမဲ့ဖုန်းလို့ထင်ထားတာပေါ့နော်ဒါပေမဲ့ main sensor ကိုကြည့်ပြီးတော့လေ camera လည်းကောင်းတယ်လို့ထင်ထားတာထင်တဲ့အတိုင်းပါပဲ okay ဒီတပုံထဲနဲ့တော့ကျွန်တော်မဆုံးဖြတ်ချင်သေးဘူးနောက်ထပ်ကျွန်တော်တပုံလောက်တော့ထပ်ရိုက်ကြည့်လိုက်အောင်ပါဒါ point ရှူပဲနော်နှစ်ပုံလုံးက studio lighting မို့လို့တော့ကောင်းနေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အပြင်ဘက် lighting မှာဘယ်လိုလာမလဲဆိုတာတော့မနေ့ပြန် first impression လို့တစ်ချက်စောင့်ကြည့်ပေးပါဒါလို့ဆိုရတော့ပြောနိုင်တာတခုကတော့ camera လည်း point ရှူမှာတော်တော်လေးမိုက်တယ်ဆိုတော့ဒီကောင်းနဲ့ပတ်သက်ပြီးတော့သိကျင်တာတွေဘာတွေရှိရင်လည်းမေးထားလို့ရရပါတော့ဒါပေမဲ့အချိန်ကကျွန်တော်ဒီတညပဲဆန်းအောင်ပါဆိုတော့မနေ့ပြန် first impression မှာထည့်ပြီးတော့ပြောနိုင်မှာမဟုတ်ဘူး review ကြရင်တော့ဒီကောင်းနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်တွေအကုန်လုံးကျွန်တော်ထည့်ပြောပြသွားမယ်ဘာပြောတေချာပေါက်ကျွန်တော်ဒီလောက်ခဏလေးစမ်းကင်ပြီးပြောနိုင်တာတစ်ချက်တော့ရှိတယ်ဒီကောင်က K30 Ultra ရော K30 Pro ရောကောင်းကောင်းကြီးစိန်ခေါ်နိုင်တဲ့ဖုန်းတစ်လုံးလို့မြင်တယ်လို့ပဲပြောရင်အဆုံးထိကြည့်ပြတော့ကျေးဇူးအများကြီးတင်ပါတယ်ဗျ